家业都说，主要是咱们经常养老院，经常医院这医院这苦啊，细查的话，哎呦，都没好讲，都看不悲情吧？经常这请假的，只要单买你啊，这苦啊，经常单买他的西皮蛋子了。经常讲都没好，都看不要钱情吧？没比如那些啊，老板呀，这种老都是没比如情了。经常啊，医院这细的话，经常嘛干挨的，他的苦偏养老没都，没偏偏养老钱的，哎呦，谁在细的话？啊，经常挨的，经常挨买吧。啊，工农摘的哇，我这个不啥哩，俺们啊工农摘的哇，俺们现在咱们看那俺老牛啊啥玩意，哎，没见人家比不？明了吧？好，今天也故意啊，罗的两个工生产一撮包喏，一撮包也一大包。那比如那生产的嘛嘞，像罗多少班呢？都漂移呢，都包喏。ที่เจ้าชินซิตี้มาโปรโมชั่นบ่ရှိတယ်အဲ့ဒါကနေ့လည်း7နာရီကနေပြီးတော့9နာရီအထိပေါ့เนาะအဲ့ဒီမှာကအဲ့နေ့မှာလာပြီးတော့လက်တကွန်ဆိုင်မှာလာရောက်အားပေးကြတဲ့မိဘပြည်သူတွေကိုတော့အဲ့မှာလက်တကွန်ကနေပြီးတော့ပြန်လဲကျေးဇူးတုံးပြန်တဲ့အနေနဲ့ပေါ့เนาะအဲ့မှာဘလာမပါကန်ဆန်းမဲတွေရှိတယ်အဲ့ဒါဘာကြီးလဲဆိုတော့စိန်ငကတ်တွေရဲ့ရွှေငကတ်တွေရဲ့စိန်လက်စွတ်တွေရဲ့နောက်ပြီးတော့လျှက်စစ်ပစ္စည်းတွေရဲ့ပိုးတယ်တွေရောပိုးတယ်တွေရဲ့ပေါ့เนาะအဲ့ဒါတွေကတော့ဘလာမပါကန်ဆန်းမဲမဲပါဝေးမှာဖြစ်တယ်နောက်ပြီးတော့30ဘိုးနဲ့အထက်ဝေယူတဲ့သူတွေအားလုံးလည်းကုပုံတစ်ဆောင်ရမှာဖြစ်ပါတယ်အဲ့တော့အဲ့နေရာမဲကနှစ်ခုပေါ့နော်ဘလာမပါကန်ဆန်းမဲရဲ့သိန်း20နဲ့အထက်ဝေတဲ့သူတွေကိုကုပုံတစ်ဆောင်ပေါ့အဲ့ဒီကုပုံကလည်းအဲ့ပွဲနေ့မှာပဲဒါဒီလိုမျိုးနိုင်ပြီပေါ့နော်ကန်ဆန်းမဲဖောက်ပေးမှာဖြစ်ပါတယ်အဲ့တော့25ရက်နေ့မှာကျွန်တော်ဂျန်ချင်းစီးတီးမှာလက်တကွန်စိန်တန်ရဲ့စိန်တန်ပေါ့နော်ပရိုမိုရှင်းပွဲမှာလာရောက်အားပေးလာရောက်ပေါ့နော်ဝေယူအားပေးကြဖို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်နောက်ပြီးတော့အထူး special prize လေးလည်းပါပါတယ်ပေါ့နော်အားလည်းပါပါတယ်အဲ့တော့25ရက်နေ့ဂျန်ချင်းစီးတီးမှာလက်တကွန်စိန်တန်ရဲ့အထူးပရိုမိုရှင်းပွဲပေါ့နော်အစိန်ရောင်းဝယ်တဲ့ပွဲမှာလာရောက်အားပေးကြဖို့ကျွန်တော်အနေနဲ့ဖိတ်ခေါ်ချင်ပါတယ်ဟုတ်အေးပါခဏတော့အဲ့လိုဝရချင်းတွေဆိုတော့ဒီလိုပါဟိုတငယ်ချင်းတွေကညဘက်အဲ့လိုကျွန်တော်ရေကိုကိုပြီးရေကုနာနုပဲကျွန်တော်ကအသုံးရောက်အတူတူနေကြတာပေါ့နေတဲ့အခါမှာကုနာနုကလည်းသူ့ရင်နဲ့အားသူ့ကိုဟာဖြစ်တဲ့အချိန်မှာပေါ့နော်တချင်းတွေပါရေလို့တော့တိတ်မကြည့်ဘူးထင်ပါတယ်အဲ့ဒီအချိန်မှာကျွန်တော်အသုံးရောက်အတူနေကြတော့တညအဲ့လိုညကြစကားတွေပြောကြတာပါမင်းဘာလို့မှကျန်တဲ့ကောင်နဲ့အိမ်အောင်ကြောက်ဘူး။ဟာဟိုတုံးရောက်တော့အိမ်အောင်မပြူတော့ဘူးကွာ။ဒီတိုင်းပဲကြီးတဲ့ဒီတိုင်းဆက်နေပဲဆိုပြီးသူတစ္ဆာဖောက်ရတာ။ကျွန်တော်ရေကိုကိုကြီးရဲ့နှစ်ယောက်ပဲကြံခဲ့တာ။ဟာ။ကျွန်တော်ကသူတို့ကလေးတွေကိုထိမ့်မယ်လေ။အာကြားရတဲ့သူတို့တွေ့တော့ဒါပေမဲ့ကျွန်တော်ရတော့ဗျာကျွန်တော်ရဲ့ရည်ရွယ်ချက်ညီမချက်တစ်ခုကရှိထားတယ်ကွာ။အဲ့တော့သူများကကျွန်တော်ဒုက္ခမပေးချင်ဘူးကွာ။ကျွန်တော်တစ်ချိန်ကြရင်ကျွန်တော်သွားမယ့်နေရာတစ်ခုကကျွန်တော်တက်မှတ်လာတာရှိပြီးသားဆိုတော့ကျွန်တော်ကြောင့်သူများကိုဒုက္ခမရောက်စေချင်ဘူးကွာကျွန်တော်သူ့ကိုကြိုက်လိုက်ပြီကွာဘာဖြစ်လိုက်ပြီလားကိုသူ့တာဝန်မူနိုင်မယ်နဲ့မလုပ်ပါနဲ့နော်အားကြောင့်မလို့ဟောလုံးဝတကယ်ဆုံးပြတ်တာဗျာဒါဆိုကျွန်တော်ရဲ့ကျွန်တော်ကရည်မှန်းချက်ရှိတယ်ကွာကျွန်တော်နံပါတ်1ကျွန်တော်အစလိုဖြစ်ရှင်တယ်ကွာနံပါတ်2ကွာကျွန်တော်နံပါတ်1ကျွန်တော်သင်သေးသွားကျွန်တော်နိုင်မချမ်းချင်းတယ်ကွာအစလိုဖြစ်ရှင်တယ်နံပါတ်2ကတော့ကျွန်တော်သာသနာပြုရှင်တယ်ကွာအားကြောင့်မလို့ကျွန်တော်သူများကိုဒုက္ခမပေးချင်တာပါเดี๋ยวดูหมอโปรโพสเมลโลคุณสาไม่ใช่ครับไม่ใช่ครับคุณน่ะจะโพสอะไรต่อมาได้ใช่เหรอนี่ชื่อไงเนี่ยไม่เพียวอยู่ว่ะดีได้มาถ่ายเองอีว่าอย่างอ่ะอ้าวคือกูอ่ะตูเนี่ยโหทุกข์ไปดิลูกขึ้นมาเลยเนาะกูอ่ะไอ้หนองปิ้มไปตูไม่รู้ส่วนตูเนี่ยทุกข์ไม่ไปหรอกอ้าวตรงเลยเปล่าอืมเนี่ยโหก็เราอยู่ค้านมาไงก็เนาะติดชาไว้นะอ่ะตะแกติดจ๋าเลยอ่ะล้มว่าติดจ๋าเลยไม่ปลุกหรอก25รอบไปเนี่ยเราไม่ปลุกจริงหรอกเราอ่ะยีมันแยกชื่อเลยกว่าจนมากะงงๆเนี่ยด่าตะคู่ผิดอ่องลงมั้ยสุไม่ผิดผิดอ่องลงจริงเลยไอ้ลูกใส่แท้ชื่อเลยกว่าจนงงๆเนี่ยจนไอ้แม่กว่าอะกုံลงก็ใจเลยกว่าโหตะแกบ่ล่ะนี่ดาแม้อกုံลงก็ใจเลยกว่าดาแม้ชื่อแท้ๆไม่คันนานอูไอ้ลูกမျိုးอะห่าบ่ไอ้ไม่ยินยาพี่กว่าอะจน20เนี่ย23ไอ้หนาวไปทีครับไอ้จะว่าซะไปแล้วก็ก็หมดนี่มั้ยสุนี่ล่ะဟုတ်ကဲ့ဗျာဟုတ်တယ်ဆုံးမယ်ဗျာအဲ့ဒါအဲ့ဒီချင်းတွက်ကတော့လေဟွာကိုအရှိတည်းကိုရှင်ရေးမယ်လို့ပြောတယ်ဗျာဒါပေမဲ့တချင်းတော့ဆရာဟင်းစိုးတော့ဟွာညှိနှိုင်းနေပါတယ်ဗျာဟုတ်ကဲ့အဲ့ညီလေးတင်တဲ့တက်တာပါလိုက်ဖြစ်တာဟုတ်လိုက်မလိုက်ဖြစ်တာလိုက်ကြည့်မယ်ကြည့်မယ်နဲ့မလိုက်ဖြစ်တာကျွန်တော်ဟုတ်အဲ့ရှင်ဒီကငါလည်းတရုတ်ဆောင်တော့ပါပေါ့သူကတရုတ်ဆောင်လုပ်မယ်ဟုတ်ဒီကောင်ကတော့အလှပကြိုက်တယ်ဒီကောင်စိတ်ဝင်စားတယ်သူကအဲ့လိုမျိုးตัวกูเนี่ยปูပြီးတော့ဟိုကြိုက်မယ်ထင်တယ်ဗျာဟုတ်ဟင်းစိုးကလည်းကြိုက်တယ်ဗျာဟုတ်ကဲ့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 ဟ
ဒီဇာလန်ငကူတဲ့အကောင်းတဲ့ဇာလန်ဆိုအခုကပို့ပြီးတော့အခုဘုံငကူတဲ့ကလည်းဟိုအကောင်းမိသားဇာလန်ကြီးကပေါက်ပြီးသားကြီးဆိုတော့အခုကပို့ပြီးတော့လဲဆရာဟင်းတို့တို့ကလည်းထပ်ပြီးတော့ဟိုပြင်ထားရတယ်ထင်တယ်လေထပ်ပြီးတော့ဇာလန်တွေဟိုပြင်ထားရတယ်ထင်တယ်အဲ့တော့ပုံမိုက်ပါပါကောင်းတော့မဆိုဘူးဒါပထမဆုံးပြင်မယ်ထင်တယ်ဗျာကျွန်တော်ကြည့်ရေကုန်နေပေါ့နော်အဲ့လိုတော့မခံစားဘူး तू ကငကိုတဲ့ပေါက်ပြီးသားကြီးဆိုတော့တပောင်းပြန်ရှင်းရတယ်ဘယ်လိုပုံစံဖြစ်မလဲတော့မသိသေးဘူးပေါ့နော်အဲဒါပေမဲ့ဟိုဒီသချင်းထွက်လာခဲ့ရင်တော့ဘယ်လိုပုံစံဖြစ်မလဲတော့မသိကျွန်တော်စိတ်ဝင်စားတယ်ဘယ်လိုမျိုးလဲမသိတော့ဆရာဆရာရဲ့မရင်မောင်လက်ဖုံးဆက်တာပါဗျာဟုတ်ဘာချင်းကျွန်တော်ညီရတယ်တစင်ပေါ့ဆက်ဆိုတော့စိုးမလားဆိုတော့တကယ်တော့ကွာဆိုကျင်တယ်ဗျာအခုလာပြောမယ်သူမရှိသေးဘူးတခါမှမဆိုဘူးလို့ဆိုကြည့်ကျင်တယ်ကွာအဲ့တော့ဆိုမယ်လို့ပြောလိုက်တယ်နေချစ်နေချစ်ဖြစ်သွားပြီကျွန်တော်အချင်းဖြစ်နေချစ်ဖြစ်သွားပြီသူတာဝန်ပူကြည့်သူလို့ခံစားရတယ်ဗျာအားလုံးကဒီအခုကွာဇလန်အတွက်ဒီအားလုံးကစိတ်ဝင်စားနေကြတယ်ဆိုတော့ကျွန်တော်ဆိုရမယ်သူတော့ရင်ခုန်တယ်ကွာဒီထဲမှာဆိုရမှာပြီးတော့တကယ်ရင်ခုန်တာအဲ့ဒါကိုရော့လို့မရဘူးတော်တော်စူးစမ်းမှဖြစ်မယ်ဟုတ်ကဲ့တော်တော်ကြာပြီတခြင်းမဆိုအရှင်းမဆိုအဲ့ဒီလိုနည်းနည်းပါးပါးတော့ဆိုဖြစ်တယ်ဟိုလေတငယ်ချင်းတွေမွေးနေလေးတို့တခြင်းတင်မလို့ဖြစ်တခြင်းတည်းတွေရှိတယ်ဗျာမတင်ဖြစ်တာဟုတ်ကဲ့ဗျာအဲ့ဒီဇက်ကအရှင်ရတယ်အခုကွာတော်တော်ကြီးနေပြီကွာဘုရားတို့ကမြဲရအတူနာမည်ကြီးနေပြီဆိုတော့တဝန်တေးတွေကလည်းဘယ်သူဆိုမှလည်းအဆပုံတော့အခုတိသွားပြီဆိုတော့ပို့ပြီးတော့ကျွန်တော်အတွက်ပို့ပြီးတော့ပြင်ဆင်ရမယ်ပို့ပြီးတော့စူးစမ်းရမယ်ပေါ့တာဝန်ပို့ကြီးပါတယ်ဟုတ်ဒီလုံးဖန်တီးမှုတွေကအဆပုံတော့ဟုတ်အားကြတော့ကျွန်တော်ကြွချင်းနဲ့ဘာသာရဲမှုတော့ကျွန်တော်မသိဘူးကျွန်တော်တခြင်းဆိုတာနဲ့ပတ်သက်ရင်တော့ပြောတတ်တယ်အဲ့ဒါကြတော့ကျွန်တော်သိနာမယ်2023တဲ့2024တဲ့မှာတော့ဖြစ်ဖို့များပါတယ်ကျွန်တော်အဲတခြင်းနေစုနေပါတယ်ဟုတ်25ရက်နေ့ဒီလက်တော်ဝင်ပွဲမှာတော့ကျွန်တော်တို့ဒိုရွန်ပန်နဲ့အတူပေါ့နော်ချာဂိမ်းစီစဉ်လေးတွေပါမယ်ထင်တယ်ဂိမ်းစီစဉ်ကလည်း MC ကကိုသက်ပိုင်ဆိုတော့ तू အားလုံးလိုက်ရင်တခါလေအဆန်းနေဆိုတော့ကိုလည်းရေကုန်လဲ तू ဘာထထလုံးမလဲမသိဘူးလို့ကျွန်တော်17နှစ်ကြီးတော့ကျွန်တော်မရှိသေးဘူးကွာနည်းနည်း17ကနေ9နှစ်အထိတော့မရှိဘူးကျွန်တော်ဟိုလောက်တော့ရှိမယ်ပြင်2နှစ်လောက်ကနေစရှိမယ်ထင်ပါတယ်ဟုတ်2နှစ်လောက်ကနေစရှိချော်ဝေးအစီအစဉ်ကတော့ကျွန်တော်2ပိုင်းထားတယ်ဗျာဟုတ်အဲ့တော့25ရက်နေ့မှာလက်တော်ကွန်စိန်ဆန်ရဲ့ပေါ့နော် promotion ပေါ့နော်စိန်တယ်ဒီနေ့ပတ်သက်ပြီးတော့ဘလာမပါကန်ဆန်းမဲ့လည်းရှိတယ်30နဲ့အထက်ဝယ်ယူတဲ့သူတွေအားလုံးလည်းကုမ္ပဏီဆောင်ရမယ်ဆိုတော့ဒီလိုနိုင်လက်ဆောင်မဲဖောက်ပေးမှာဆိုတော့လာရောက်အားပေးကြဖို့ဖိတ်ခေါ်ပါတယ်ဗျာ